လာပါရှင်ဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့စင်ကာပူနိုင်ငံမှာအခက်အခဲကြုံတွေ့နေရတဲ့မြန်မာနိုင်ငံသားများအားပြန်လည်ခေါ်ဆောင်ခဲ့တဲ့သတင်းတဝယ်မြို့နယ်အထွေထွေရွေးကောက်ပွဲကော်မရှင်အဖွဲ့အစည်းရုံးကမဲပုံးနဲ့မဲယုံသုံးပစ္စည်းများစတင်ထုတ်ပေးခဲ့တဲ့သတင်းစံခင်းမြို့မြို့မဆေးမှာဈေးအောင်ဈေးဝယ်ပြည်သူများအားထုတ်ပြန်ထားတဲ့စည်းကမ်းချက်များနဲ့အညီလိုက်နာမှုရှိမရှိစစ်ဆေးခဲ့တဲ့တဲ့ကဘာပလာတဲတောင်ပြင်ဘောလုံးပြိုင်ပွဲကိုရုရှားနိုင်ငံမှာကျင်းပမယ်လို့ကဘာဘောလုံးအဖွဲ့ချုပ် FIFA ကတရားဝင်ထုတ်ပြန်လိုက်တဲ့တဲ့လာပါရှင်ဝိုင်းတဲ့အစီအစဉ်ကနေကြိုဆိုပါရစေဒီနေ့အတွက်ပြည်တွင်းသတင်းနဲ့နိုင်ငံတကာအားကစားသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်နိုင်ငံတကာခရီးသည်တင်လေယာဉ်များပြန်တမ်းမှုရာရဆိုင်ထားတာကြောင့်စင်ကာပူနိုင်ငံမှာအခက်အခဲကြုံတွေ့နေရတဲ့မြန်မာနိုင်ငံသား138ဦးကိုကယ်ဆယ်ရေးလေယာဉ်နဲ့ပြန်လည်ခေါ်ဆောင်ခဲ့တယ်လို့သိရပါတယ်အော်တိုဘားလ23ရက်နေ့ညနေ9နာရီကရန်ကုန်ပြည်ပဆိုင်ရာလေဆိပ်ကိုပြန်လည်ရောက်ရှိခဲ့ကြတယ်လို့နိုင်ငံသားရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်ဒီပေါ်နိုင်ငံကနေပြန်လည်ရောက်ရှိလာကြတဲ့မြန်မာနိုင်ငံသားတွေအနေနဲ့ရန်ကုန်ပြည်ပဆိုင်ရာလေဆိပ်ကိုရောက်ရှိချိန်မှာလူဝင်မှုကြီးကြပ်ရေး၊ကျန်းမာရေးစီစဉ်ရေးနဲ့တည်သက်စီစဉ်ပေးတဲ့နေရာ၊သက်မှတ်ဟိုတယ်တွေမှာအသွားလာကန့်သတ်မှု9ရက်နဲ့နေအိမ်မှာအသွားလာကန့်သတ်မှု9ရက်နေထိုင်စရေးတွေကိုအလုံသမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့ဝင်ရောင်းဝင်ကြီးဌာန၊ကျန်းမာရေးဝင်ကြီးဌာနနဲ့ရန်ကုန်တိုင်းအစိုးရတို့ကသက်ဆိုင်ရာကဏ္ဍအလိုက်ဆောင်ရွက်ပေးခဲ့တယ်လို့သိရပါတယ်ပြည်ပနိုင်ငံတွေမှာအခက်အခဲကြုံတွေ့နေရတဲ့မြန်မာနိုင်ငံသားတွေနဲ့မြန်မာသက်မောသားတွေကိုပြန်လည်ခေါ်ဆောင်ဖို့ COVID-19 ကာကွယ်ထိန်းချုပ်ကုသရေးအမျိုးသားအဆင့်ဘဟုကော်မတီရဲ့လမ်းညွှန်ချက်နဲ့အညီနိုင်ငံသားဝင်ကြီးဌာနအနေနဲ့သက်ဆိုင်ရာဝင်ကြီးဌာနတွေသက်ဆိုင်ရာနိုင်ငံများမှာရှိတဲ့မြန်မာတန်ရုံးများနဲ့ပူးပေါင်းညှိနှိုင်းဆောင်ရွက်ပေးလျက်ရှိရာစင်ကာပူနိုင်ငံမှာကယ်ဆယ်ရေးလေယာဉ်23ချိန်တိုင်းပြန်တမ်းပြေးဆွဲခဲ့ပြီးပဲဖြစ်ပါတယ်ရှင်နင်းလိုက်တိုင်းဒေသကြီးတဝယ်မြို့နယ်မှာ2020ပြည့်နှစ်နိုဝင်ဘာလ10ရက်နေ့မှာကျင်းပပြုလုပ်မဲ့ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲမှာဖွင့်လှစ်ထားရှိတဲ့မဲယုံများမှာအသုံးပြုရန်အတွက်မဲယုံသုံးပစ္စည်း32မျိုးကိုတဝယ်မြို့နယ်အထွေထွေရွေးကောက်ပွဲကော်မရှင်အဖွဲ့အစည်းရုံးကရက်ကွက်ကျေးရွာအုပ်စုများမှာရှိတဲ့ရွေးကောက်ပွဲကော်မရှင်အဖွဲ့အစည်းရုံးတွေကိုအောက်တိုဘာလ23ရက်နေ့မနက်ပိုင်းကစတင်ပြီးတော့ထုတ်ဝေပေးလျက်ရှိတယ်လို့သိရပါတယ်အခုလောမဲယုံသုံးပစ္စည်းတွေကိုထုတ်ပေးရမှာမဲပုံမဲလက်မှတ်ရွေးကောက်ပွဲနဲ့ပတ်သက်တဲ့အသိပညာပေးလက်ကမ်းစာဆောင်များမဲပေးပုံအစင်းစင်ဗီဒီယိုခွေများနဲ့တိမတ်ဖွဲ့ရာစင်မြင်စည်းကမ်းစာအုပ်တွေကိုမြို့နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့အစည်းရုံးမှရက်ွက်ကျေးရွာအုပ်စုရွေးကောက်ပွဲကော်မရှင်အဖွဲ့အစည်းဥက္ကဋ္ဌနဲ့အတွင်းရေးမှူးတွေထံကိုထုတ်ပေးခဲ့တာဖြစ်ပြီးကြန့်ရှိနေတဲ့မဲယုံများအတွက်အောက်တိုဘာလ25ရက်နေ့အထိဆက်လက်ထုတ်ပေးခဲ့တယ်လို့သိရပါတယ်အဆိုပါတဝယ်မြို့နယ်မှာရက်ွက်ကျေးရွာအုပ်စု43အုပ်စုမဲယုံမောင်း104ရုံစိုင်းခွဲ85ရုံရှိပြီးတိုင်းရင်းသားမဲဆန္ဒရှင်အပါအဝင်မဲဆန္ဒရှင်ဦးရေကတော့ 32,900 ကျော်ရှိတယ်လို့မြို့နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့အစည်းရုံးကတစ်ဆင့်သိရပါတယ်ရှင်ရော်ရီတိုင်းဒေသကြီးကြံခဲမြို့မှာရှိတဲ့မြို့နယ်စီပင်သာရေးအဖွဲ့ပိုင်းမြို့မဈေးမှာဈေးရောင်းဈေးဝယ်ပြည်သူများထောက်ပြန်ထားတဲ့စည်းကမ်းချက်များနဲ့အညီလိုက်နာမှုရှိမရှိစစ်ဆေးခြင်းကိုတော့အော်တိုဘလ22ရက်နေ့မနက်ပိုင်းကမြို့နယ်စည်းကမ်းထိန်းသိမ်းရေးအဖွဲ့ကစစ်ဆေးခဲ့ကြတယ်လို့သိရပါဗျ
အခုလိုဆက်စဲရမှာတော့ကြံခင်းမျိုးနဲ့အတွင်းမှာရှိတဲ့ COVID-19 ရောဂါကူးစက်ပြန့်နှံ့မှုအန္တရာယ်မှကင်းဝေးစေရန်ဈေးအောင်ဈေးဝယ်ပြည်သူများအားကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကထုတ်ပြန်ထားတဲ့ကျန်းမာရေးလမ်းညွှန်ချက်များနဲ့အညီလိုင်းနာဆောင်ရွက်မှုရှိမရှိကိုမြို့နယ်စီပင်သာရေးအဖွဲ့မှသက်ဆိုင်ရာတာဝန်ရှိသူတွေကဆက်စဲခဲ့ကြပြီးနှာခေါင်းဆီး Max များပေးဝေခြင်း Hand Speaker နဲ့ COVID-19 ရောဂါကာကွယ်ရန်ဆောင်ရွက်ရမယ့်အချက်လက်များအားပြည်သူများသိရှိစေရန်အသိပေးနှိုးဆော်ခြင်းများကိုပြုလုပ်ခဲ့လို့သိရပါတယ်ဆက်လက်ပြီးတော့မြို့နယ်အဆင့် COVID-19 ရောဂါထင်းချုပ်ရေးနဲ့အရေးပေါ်တုံ့ပြန်ရေးကော်မတီအဖွဲ့မှတာဝန်ရှိသူတွေကစားသောက်ဆိုင်လက်ဖက်ရည်ဆိုင်ထမင်းဆိုင်နဲ့လမ်းပင်ဆေးဆိုင်များအားပါဆယ်စနစ်နဲ့မနက်6နာရီကနေနေ့လယ်2နာရီထိဖွင့်လှစ်ရောင်းချခြင်းများနဲ့အတူစေဝါပစ္စည်းအယောင်ဆိုင်များအားည9နာရီအချိန်ထိရောင်းချမှုများစစ်ဆေးခဲ့လို့သိရပါတယ်ရှင်လာမယ့် 2021 ခုနှစ်မှာကျင်းပပြုလုပ်မယ့်ကမ္ဘာဖလားတဲတောင်ပြေဘောလုံးပြိုင်ပွဲကိုရုရှားနိုင်ငံမော်စကိုမြို့မှာကျင်းပမယ်လို့ကမ္ဘာဘောလုံးအဖွဲ့ချုပ် FIFA ကတရားဝင်ထုတ်ပြန်လိုက်ပါတယ်။ပြိုင်ပွဲကိုလာမယ့် 2021 ခုနှစ်ဩဂုတ်လ19ရက်နေ့ကနေ29ရက်နေ့အထိကျင်းပပြုလုပ်သွားမှာဖြစ်ပြီးတော့အသင်းပေါင်း16သင်းအထိပါဝင်ရှင်ပြိုင်မယ်လို့လည်းသိရပါတယ်။လာမယ့်နှစ်မှာကျင်းပမယ့်ဒီပြိုင်ပွဲဟာပြိုင်ပွဲတက်တန်းတစ်လျှောက်17ချိန်မြောက်ကျင်းပပြုလုပ်တာဖြစ်သလိုပုံမှန်အားဖြင့်၄နှစ်ကိုတစ်ချိန်ကျင်းပတဲ့ပြိုင်ပွဲတစ်ခုလည်းဖြစ်ပါတယ်။ကမ္ဘာပေါ်လုံးအဖွဲ့ချုပ် FIFA အနေနဲ့ဒီပြိုင်ပွဲအတွက်အရှင်ကျင်းပအခွင့်ကိုမနစ်ကမေလမှာစတင်ခွင့်ပြုပေးခဲ့ပြီးအော်တိုဘာလမှာရုရှားနိုင်ငံကအရှင်ဖြစ်ရွေးချယ်ခြင်းခံခဲ့ရပါတယ်။ဒီနှစ်ပြိုင်ပွဲမှာသက်ဆိုင်ရာဇုံအသီးသီးကနိုင်ငံကိုစားပြုလက်ရွေးစင်အသင်းတွေပါဝင်မှာဖြစ်ပြီးတော့ပြိုင်ပွဲရဲ့မနစ်ကလက်ရှိချန်ပီယံကတော့ပေါ်တူဂီအသင်းပဲဖြစ်ပါတယ်။လက်ရှိအချိန်လေးရကိုဗစ်ကြောင့်ဒီပြိုင်ပွဲအတွက်ဥရောပဇုံခြေစစ်ပွဲတွေကတော့လာမယ့် 2021 ခုနှစ်ပထမနှစ်ဝက်အထိကိုရွှေ့ဆိုင်းထားရတယ်လို့သိရပါတယ်ရှင်။ဒီနေ့ဝိုင်းတဲ့စီစဉ်ကိုစောင့်မျှော်ကြည့်ရှုခဲ့တဲ့ Twitch တက်ပါတယ်ရှင်။နောက်ထပ်ဝိုင်းတဲ့စီစဉ်မှာလည်းပြည်တွင်းနဲ့နိုင်ငံတကာထူးခြားတဲ့သတင်းအကြောင်းအရာတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်လို့စောင့်မျှော်ကြည့်ရှုဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်။အားလုံးပဲကျန်းမာရွှင်လန်းကြပါစေရှင်။